ပြူလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးမင်္ဂလာပါခင်ဗျာဖေဖော်ဝါရီလ၁ရက်နေ့ခုနှစ်ကြာမှာကောင်းကျိုးအဆိုးအကောင်းတွေဓာတ်ကဘေးတွင်ရှိကန်ရခုနှစ်သားသမီးရာသီပွားတွေကိုဟောပြောပြမှာဖြစ်ပါတယ်မေထုံရာသီပွားတွေဆိုတာမေ20နှစ်ဇွန်21ကြာမှာမွေးဖွားသူတွေဖြစ်တယ်ဒီရာသီပွားတွေရတော့ယခုကာလမှာလောက်ကဲ့သမားထူးကြမယ်လူအများကြားမှာထင်ပေါ်ကျော်ကြမယ်ဂုံတက်မယ်လုပ်ငန်းခေါင်းတွေတိုးတက်မယ်အနုပညာအလပပညာရှင်တွေအကယ်ဒမီရတာတို့အကယ်ဒမီရတဲ့အတိုင်းဝိုင်းထဲမှာပါသွားတာတို့အဲဂုံဓူးဂုံပြိုင်အောင်မြင်တာတို့ကောင်းကျိုးဖြစ်ထွန်းတာတို့အလူဒါနပရာဟိတသမားကြီးကောင်းကျိုးရတဲ့အချိန်မှာပဲဘာပဲလုပ်လို့အသက်တည်ထွင်ပြီးပေါက်ပေါက်ရောက်ရောက်လုံနိုင်မဲ့အချိန်ဖြစ်တယ်ဝန်သားရေးရတဲ့အကြံဉာဏ်ကြောင့်အရာသူတိုးတာလုပ်ပိုင်ခွင့်ရတာအသက်အစားဈေးကွက်တွေချဲ့ထွင်နိုင်တာကုံရောင်းကုံဝဲကျန်းမာရေးချမ်းသာရေးအောင်မြင်တိုးတက်တဲ့အချိန်တတိထားမှာတော့အိမ်တော်နှလုံးသားကိစ္စအချိန်နဲ့ဆွဲလိုက်ပါမာစတာကျော်မပူကောင်းပါလားဒီကြားထဲမှာအလူမင်္ဂလာတွေပြတ်တက်ပါတယ်အရာရာကံကောင်းခြင်းရင်တော့အဖြူရောင်အသားရောင်လိမ္မောရောင်ကြည်ပြာရောင်အရောင်နှမျိုးသုံးမျိုးရောပြီးအပွင့်အဖက်ပါလာပြီးဝတ်ပါထီဝါဒနာပါတဲ့လူများကိုငါလေးပတ်လည်ထိုးပြီးပါပို့ပြီးတော့ကံကောင်းခြင်းပါတယ်အောင်မြင်ခြင်းပါတယ်ဆိုရင်တော့လောကဝိတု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 ပရိစ္ဆေဘခုနှစ်ရလုံးစိတ်ငွေရမှဖြစ်မယ်ငွေရအသေးအတန်ကိုလိုနေတယ်ဆိုရင်တော့ဖျားစီစီတဆူသွားအရှိနောက်တောင်မြောက်မုတ်လေးမြုံမှာသွားထိုင်ဖျားကတော့ပန်းရည်ကြစီမီငွေလှူစိတ်တက်တဲ့ပရိစိတ်မေတ္တာပို့ဆူတောင်းအောင်မြင်နေတုံးရက်ဇက်တိုက်သွားလိုက်ငွေဒီအကြီးကျယ်ဝင်လာတာတွေ့ရတယ်မိထုံရာသီပွားတွေမိသားစုအလုံးဘေးကင်းရကင်းကြမ်းမှချမ်းသာလူရပြည့်စုံပါနေဗျာ